This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar's Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်အမျိုးသားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာနရေဒီယို NUG ကိုမနက်ပိုင်း၈နာရီခွဲမှလိုင်းတူ၁၆မီတာ18.89 MHz ညပိုင်း၈နာရီခွဲမှလိုင်းတူ25မီတာ17.64 MHz တို့မှာဓာတ်ရိုက်ခံရနိုင်ပါပါရှင်မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေအခုချိန်ကစပြီးရေဒီယို NUG အစီအစဉ်တွေကိုဓာတ်ရိုက်အသံလွှင့်ပေးနေပါပါရှင်မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပြီးဆစ်အာနာရှင်ဘီတို့ကနေကြေဝေးပြီးဘေးကင်းလုံခြုံကျန်းမာကြပါစေကြောင်းရေဒီယိုအယူဂျီအဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်ရှင်ပထမဆုံးအနေနဲ့ရေဒီယိုအယူဂျီရဲ့နောက်ဆုံးရပြည်တွင်သတင်းများကိုຫນွေဥမုံမှဖတ်ကြားတင်ဆက်ပေးမှာဖြစ်ပါတယ်ရှင်2023ခုနှစ်ဇူလိုင်လ10ရက်နေ့ Radio Energy မနက်ခင်းပြည်တွင်သတင်းတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်။ကျွန်မကတော့ຫນွေဦးမမ။စစ်ကောင်စီကြောင့်ပြည်သူတွေထိခိုက်နစ်နာရမှုများကိုပြန်လည်ကူစားဖို့ Energy အစိုးရအနေနဲ့တော်လှန်ရေးတည်ဆောက်ရေးတော်လှန်သွားကြရမှာဖြစ်တယ်လို့ဝန်ကြီးချုပ်ပြောကြားတဲ့အကြောင်းအရာကိုဥစွာတင်ပြပေးကြပါမယ်။စစ်ကောင်စီကြောင့်ပြည်သူတွေထိခိုက်နစ်နာရမှုများကိုပြန်လည်ကူစားဖို့ Energy အစိုးရအနေနဲ့တော်လှန်ရေးတည်ဆောက်ရေးတော်လှန်သွားကြရမှာဖြစ်တယ်လို့ကြာကာလပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအစည်းအဝေးမတ်စင်28မြင်းဆောင်2023မှာပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကပြောပါတယ်တိုင်းပြည်ကဘလို့ပဲနစ်နာပါစေဂရုမစိုက်တဲ့စစ်ကောင်စီကြောင့်ပြည်သူတွေထိခိုက်နစ်နာရမှုများကိုပြန်လည်ကူစားဖို့ကျွန်တော်တို့အစိုးရအနေနဲ့တော်လှန်ရေးတည်ဆောက်ရင်တော်လှန်သွားကြရမှာဖြစ်ပါတယ်လို့ဝန်ကြီးချုပ်ကဆိုပါတယ်2021ခုနှစ်မေလမှ2023ခုနှစ်မေလကုန်အထိဂျမ်ဘတ်စစ်တပ်ကတိုင်းနယ်ပြည်နယ်14ခုမှာရပ်သားနေအိမ်9324လုံးကိုမီးရှို့ဖျက်ဆီးခဲ့ပြီးစကိုင်းတိုင်းဒေသကြီးမှာအဆောက်အုံပေါင်း9316လုံးမီးလောင်ဖျက်ဆီးခဲ့တယ်လို့သိရပါဗျ။လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနအနေနဲ့မြို့သားညီညွတ်ရေးအစိုးရဖွဲ့စည်းပြီးနှစ်နှစ်အတွင်းဂျမတ်စစ်ကောင်စီကြောင့်ဘေးဒုက္ခရောက်နေကြရတဲ့ပြည်သူများအတွက်ငွေကျပ်6.6ဘီလီယံခန့်လူသားချင်းစာနာမှုအကူအညီများပေးအပ်နိုင်ခဲ့ကဝန်ကြီးဌာနကတလလျင်ပြန်မြစစ်ဘေးရှောင်ပြည်သူ2သိန်းကျော်ခန့်ကိုစားနပ်ရိက္ခာထောက်ပံ့ပေးနိုင်ခဲ့ပါတယ်။စစ်ကောင်စီနဲ့၎င်းရဲ့နောက်လိုက်နောက်ပါအဖွဲ့များကမီးရှို့ဖျက်ဆီးမှုကြောင့်နေအိမ်များဆုံးရှုံးခဲ့ရတဲ့ပြည်내နဲ့တိုင်းအသီးသီးတို့မှဒေသခံပြည်သူများအတွက်ယာယီတဲများပြန်လည်ဆောက်လုပ်ပေးခြင်းကိုလက်ရှိအချိန်ထိပြည်သူ့မှပြည်သူတို့လူဒန်းသည့်ရမုံငွေဖြင့်ယာယီတဲပေါင်း2239လုံးဆောက်လုပ်ပေးပြီးဖြစ်ပါတယ်ရှင်။မြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအထူးအကြံပေးပုဂ္ဂိုလ်မဟာမင်းကြီးအားမြို့သားညီညွတ်ရေးအစိုးရအနေနဲ့ကြိုးစိုးထောက်ခံတဲ့ဆိုတဲ့အကြောင်းအရာကိုဆက်လက်တင်ပြပေးပါမယ်။မြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအထူးအကြံပေးပုဂ္ဂိုလ်မဟာမင်းကြီးအားမြို့သားညီညွတ်ရေးအစိုးရအနေနဲ့ကြိုးစိုးထောက်ခံတယ်လို့ဇူလိုင်9ရက်မှာ NUG လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနကထုတ်ပြန်ပါတယ်။53ကြိမ်မြောက်ကုလသမဂ္ဂလူ့အခွင့်အရေးကောင်စီတို့မြန်မာနိုင်ငံတွင်အမှန်တကယ်ကြုံတွေ့ရင်ဆိုင်နေရသည့်လူ့အခွင့်အရေးချိုးဖောက်ခံရမှုများဆိုင်ရာအစီရင်ခံစာကိုတင်သွင်းပေးခဲ့သည့်အတွက်မြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးထူးချမ်းပေးပုဂ္ဂိုလ်မဟာမင်းကြီးအားမိမိတို့မြို့သားညီညွတ်ရေးအစိုးရအနေဖြင့်ကြိုးစိုးထောက်ခံပါကြောင်းဥစွာဖော်ပြလိုပါတယ်လို့ဆိုပါတယ်။ High Commissioner တင်သွင်းခဲ့သည့်အစီရင်ခံစာတွင်ဂျမစစ်တပ်အနေဖြင့်လူထုပေါ်လိမ်မိုင်းဆိုင်ရာအကြမ်းဖက်မှုဆုလိုက်ပြုံးလိုက်တပ်ဖြတ်မှုတရားလက်လွတ်ကွပ်မျက်မှုခေါင်းဖြတ်တပ်ဖြတ်မှုစသည့်ရာဇဝမှုမျိုးစုံကိုကျူးလွန်နေမှုများထင်ရှားကြောင်းထည့်သွင်းဖော်ပြခဲ့တယ်လို့ဆိုပါတယ်။ဒါအပြင်မဟာမင်းကြီးရဲ့နောက်ဆုံးအစီရင်ခံစာမှာဂျမ်ဘတ်စစ်တပ်ကကာလရှည်ကြာအသုံးပြုနေတဲ့ဖြက်လေးပြက်ဗျူဟာကိုဆက်လက်လှုပ်ဆောင်နေပြီးနိုင်ငံတကာကကူညီပေးမဲ့လူသားချင်းစာနာမှုဆိုင်ရာဝင်ရောက်ကူညီခွင့်တွေကိုမတရားသောအာဏာအသုံးပြုပြီးပိတ်ပင်တားဆီးထားကြောင်းကိုလည်းမီးမောင်းထုတ်ဖော်ပြထားပါတယ်။စီရင်ခံစာထဲမှာ2022ခုနှစ်နောက်ပိုင်းအာဏာသိမ်းရန်ကြိုးပမ်းမှုဖြစ်စဉ်နောက်ပိုင်းမှာမြန်မာနိုင်ငံဟာစီးရဲမွဲတင်မှုနှစ်ဆတိုးလာခြင်းအပါအဝင်ငွေကြေးဖောင်းပွားမှုတဟုန်တို့တိုးလာခြင်းစာနယ်ခံမလုံလောက်မှုမလုံခြုံမှုနဲ့ကျန်းမာရေးစောင့်ရှောက်မှုဝန်ထမ်းများနဲ့ကျမရေးဆောင်ရှောက်မှုပေးသည့်နေရာတွေကိုပြစ်မှတ်ထားတိုက်ခိုက်မှုစတဲ့တိုင်းပြည်ဆုပ်ယုပ်စေမှုရာဇဝမှုကျူးလွန်မှုများကိုကျူးလွန်နေကြပြီးတိုင်းပြည်တိုးတက်မှုကိုဆယ်စုနှစ်တစ်ခုစားလောက်နှီးပါဆုပ်ယုပ်သွားအောင်
ဂျမစစ်တက်ကကျူးလွန်နေကြကြောင်းစတဲ့အချက်လက်များထည့်သွင်းဖော်ပြခဲ့ကြတယ်လို့ဆိုထားပါတယ်ရှင်။ကင်နီပြည်နယ်တမင်ကောင်စီ KSCC ရဲ့ခွင့်ပြုချက်ဖြင့်ကင်နီပြည်နယ်အတွင်း၌ပထမဦးဆုံးကင်နီစေကောလက်ယာစတင်ဖွင့်လှစ်မယ်ဆိုတဲ့အကြောင်းအရာကိုလည်းတင်ပြပေးပါမယ်။ကင်နီပြည်နယ်တမင်ငယ်ကောင်စီ KSCC ရဲ့ခွင့်ပြုချက်နဲ့ကင်နီပြည်နယ်အတွင်းမှာပထမဦးဆုံးကင်နီစေကောလက်ကိုစတင်ဖွင့်လှစ်မယ်လို့တင်ရရှိပါရယ်။ရေဦးတော်လင်ရဲ့အတွင်းတွင်ကင်နီပြည်နယ်၏ကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေကိုအစစ်မြစ်ဖွံ့ဖြိုးတိုးတက်လာစေရန်အတွက်ကင်နီပြည်နယ်သူပြည်နယ်သားများကိုယ်တိုင်တည်ထောင်ဖွင့်လှစ်သောကင်နီစေကောလက်ကိုလာမယ့်2023ဒီဇင်ဘာလမှာစတင်ဖွင့်လှစ်နိုင်တော့မှာဖြစ်တယ်လို့ဆိုပါရယ်။ကင်နီစေကောလက်သည်မြို့သားညီညွတ်ရေးအစိုးရ NUG ရဲ့ကျန်းမာရေးဆိုင်ရာမူဝါဒများပညာရေးဆိုင်ရာမူဝါဒများနဲ့ကိုင်ညီသောမူဝါဒများလမ်းညွှန်မှုများစံချိန်စံညွှန်းများနဲ့အညီဖွင့်လှစ်သောစေကောလိတစ်ခုဖြစ်တယ်လို့သိရပါဗျ။သင်တန်းတက်ရောက်ရမယ့်ကာလမှာ6နှစ်ခွဲကြာမြင့်မှာဖြစ်ပြီးဒီသင်တန်းတစ်လျှောက်လုံးမှာမြေပြင်စေအကြောင်းနိုင်ဆရာဆရာမများကကိုယ်တိုင်လက်တွေ့သင်ကြားပေးတဲ့သင်တန်းများအပြင်အွန်လိုင်းမှာနေပြီးသက်ဆိုင်ရာဘာသာရပ်အလိုက်အတွေ့အကြုံရေးချက်ပြီးကျွမ်းကျင်သူဆရာဆရာမများကသင်ကြားပေးမှာဖြစ်တယ်လို့ဆိုပါတယ်။သင်တန်းစတင်ဖွင့်လှစ်မဲ့2023ဒီဇင်ဘာလမတိုင်မီတက်ရောက်ခွင့်ရမယ့်သူများကိုတနန်းလျှောက်လွားဖြည့်သွင်းသူများထဲမှစားရစ်စားမွေးပွဲလူရစ်စားမွေးပွဲစိတ်ပိုင်းဆိုင်ရာဆန်းသက်မှုစားမွေးပွဲနဲ့ကျန်းမာရေးစစ်ဆေးမှုများကိုအစဉ်အဆက်စီစစ်ပြီးစစ်စစ်ရွေးချယ်ရေးကော်မတီမှတနန်းတက်ရောက်ခွင့်ရသူတွေကိုအောင်စည်းထုတ်ပြန်ကြေညာပေးသွားမှာဖြစ်တယ်လို့သိရပါတယ်ရှင်။နိုင်ငံတော်ဝန်၌ကျန်းဖက်စရုပ်စုကြောင့်ចောင်းသားចောင်းသူစုစုပေါင်း125ဦးသေဆုံးခဲ့ရတယ်ဆိုတဲ့သတင်းကိုလည်းတင်ပြပေးပါမယ်။နိုင်ငံတော်ဝန်မှာကျန်းဖက်စရုပ်စုကြောင့်ကျောင်းသားကျောင်းသူစုစုပေါင်း125ဦးသေဆုံးခဲ့တယ်လို့ဇူလိုင်9ရက်မှာနိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအသင်းမှအသိပေးဖော်ပြပါတယ်။2022ခုနှစ်ဖေဖော်ဝါရီလမှ2023ခုနှစ်ဇူလိုင်လ9ရက်နေ့အထိနိုင်ငံတော်ဝန်၌ကျန်းဖက်စေအုပ်စုကြောင့်ကျောင်းသားကျောင်းသူစုစုပေါင်း125ဦးသေဆုံးခဲ့ပါတယ်။ဒါအပြင်ကျောင်းသားကျောင်းသူ1206ဦးမှာဖမ်းဆီးခံခဲ့ရပြီး916ဦးမှာလက်ရှိအချိန်ထိဖမ်းဆီးထိန်းသိမ်းခံနေရဆဲဖြစ်တယ်လို့ဆိုပါတယ်။ထိန်းသိမ်းခံနေရဆဲကျောင်းသားကျောင်းသူများအနက်မတရားပုံမှန်များဖြင့်ထောင်ဒဏ်ချမှတ်ခံထားရသူ138ဦးပါဝင်ပြီးအဲ့ဒီထက်မှတည်ဒဏ်ချမှတ်ခံထားရတဲ့ကျောင်းသားကျောင်းသူ9ဦးရှိတယ်လို့ဆိုပါတယ်ရှင်။စစ်ကောင်စီရဲ့စစ်ထောက်ချုပ်ရင်းနဲ့အားတောင်ငူခရိုင်တရင်3939မှမိုင်းဆွဲတိုက်ခိုက်ခဲ့တဲ့တရင်ကိုဆက်လက်တင်ပြပေးပါမယ်။ဇူလိုင်9ရက်နေ့နက်9:15မိနစ်မှာနေပြည်တော်မှထွက်လာတဲ့စစ်ကောင်စီတပ်ရဲ့စစ်ထောက်ချုပ်ရင်းနှံကိုတောင်ငူခရိုင်တရင်3939မှမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့တရင်ရရှိပါတယ်။ဇူလိုင်လ9ရက်နေ့နက်9:15မိနစ်မှာနေပြည်တော်မှထွက်လာတဲ့စစ်ကောင်စီတပ်ရဲ့စစ်ထောက်ချုပ်ရင်းနှံအားသတင်းရရှိပြီးမိုင်းနဲ့169လေးဖာလုံးလမ်းကွေအနီးမှာတောင်ငူခရိုင် PDF တရင်3939ရဲ့အထူးတပ်ဖွဲ့ SKT Small Killing ကမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။ရှစ်ရမိုင်းလေးလုံးပြောင်း3လုံးဖြင့်တိုက်ခိုက်ခဲ့ပြီးပြန်လည်တိုက်ခိုက်လာသောစစ်ကောင်စီရင်းနှံအားရိုးမတုတ် 60 မမများနဲ့ထပ်မံတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။စစ်ကောင်စီတပ်သားများရဲ့အကြဆုံးတရားရစင်အားဒီဘူးစစ်ဆေးနေဆဲဖြစ်ပြီးပြည်သူ့ကာကွယ်ရေးအထူးတပ်ဖွဲ့ဝင်များထိခိုက်မှုတစုံတရာမရှိခဲ့ကြောင်းသိရပါတယ်။လက်ရှိမှာစစ်ကောင်စီစစ်ထောက်ချုပ်အဖြစ်တာဝန်ထမ်းဆောင်နေသူမှာဒုတိယဗိုလ်ချုပ်ကြီးကျော်စွာလင်းဖြစ်ပြီးတိုက်ခိုက်ခဲ့တဲ့စစ်ကောင်စီရင်နှံတွင်ဒုတိယဗိုလ်ချုပ်ကြီးကျော်စွာလင်းလိုက်ပါလာခြင်းရှိမရှိသီးခြားအတည်မပြုနိုင်သေးကြောင်းသိရပါတယ်ရှင်။ရေးမြို့နယ်ခေါ်စာမြို့နယ်ကွယ်အပိုင်း14မိုင်ကျေးရွာအနောက်ဖက်ရှိကျမ်းဘတ်စစ်ကောင်စီပိုင်းဆက်သွေးတာဝါတိုင်းစခန်းကုန်းအား KNLA တရင်29တက်ခွဲနှစ်နဲ့ပူပေါင်းဖွဲ့များသိမ်းပိုက်တဲ့တရင်ကိုဆက်လက်တင်ပြပေးပါမယ်။မွန်ပြည်နယ်ရင်းမြို့နယ်ခေါ်စာမြို့နယ်ကွယ်အပိုင်း14မိုင်ကျေးရွာနောက်ဖက်ရှိဂျမ်ဘတ်စစ်ကောင်စီပိုင်းဆက်သွေးတာဝါတိုင်းစခန်းကုန်းအား KNLA တရင်29တက်ခွဲနှစ်နဲ့ပူပေါင်းဖွဲ့များကသိမ်းပိုက်ခဲ့တယ်လို့ဇူလိုင်လ9ရက်မှာစီရေးတရင်ကို YGF ရေးပြောက်ကြားတပ်ဖွဲ့ကဆိုပါတယ်။မွန်ပြည်နယ်ရင်းမြို့နယ်ခေါ်စာမြို့နယ်ကွယ်အပိုင်းဆလေးမိုင်ကျေးရွာနောက်ဘက်ရှိရရှိဦးစီးအင်အား10ဦးရှိသောကျမ်းဘတ်စစ်ကောင်စီပိုင်းဆက်သွေးတာဝါတိုင်းစခန်းကုန်းအားကန်နရီတရင်29တိုက်ခွဲနှစ်နဲ့ YGF ရေးပြောက်ကြားတပ်ဖွဲ့ပူးပေါင်းစစ်ကြောင်းတို့မှဇူလိုင်6ရက်နေ့ည7:00အချိန်မှ7:30အချိန်ထိလက်နက်ကြီးလက်နက်ငယ်များနဲ့ပစ်ခတ်ဝင်ရောက်စီးနင်းခဲ့ပါတယ်လို့ဆိုပါတယ်။အဲဒီလိုဝင်ရောက်စီးနင်းမှုမှာညအချိန်ဖြစ်တာကြောင့်ညီမြထိခိုက်သေးဆုံးရဒဏ်ရာရရှိတာကိုမျက်မြင်အတည်ပြုနိုင်ခြင်းမရှိဘဲကျမ်းဘတ်စစ်ကောင်စီများထွက်ပြေးတန်းဆောင်သွားခဲ့ကြတယ်လို့ဆိုပါရယ်ကျမ်းဘတ်စစ်ကောင်စီပိုင်းဆက်သွေးတာဝါတိုင်းမိုက်ခရိုဝေ့ဗ်အပ်မီးရှို့ဖျက်ဆီးခဲ့ပြီးနောက်ပြန်လည်ဆုတ်ခွာခဲ့တယ်လို့ဆိုပါရယ်သိမ်းဆဲရရှိခဲ့တဲ့ပစ္စည်းများမှာရှုရမိုက်3လုံးကတ်သီး18ခု 5.56 M16G 218တောင့် 40mm G 20လုံးလက်ပြုံ20လုံးကြီးပေါက်10ခု equipment
နှစ်စုံမှတ်ပုံတင်နှစ်ခုဖုန်းသုံးလုံးယူနီဖောင်းတစ်စုံတပ်သားအဆင့်စသည်တို့ရရှိခဲ့ပါတယ်ရှင်ခလဲလွေတုခရိုင်တစ်ခုလုံးတွင်၅ရက်အတွင်းစစ်မှတ်စစ်ကောင်းစီတပ်များမှပြည်သူလူထုများနေထိုင်ရာကျေးရွာများအတွင်းသို့ရွေချက်ရှိရှိပစ်မှတ်ထားပြီးလက်နက်ကြီး114လုံးနဲ့ပစ်ခတ်တဲ့တရင်ကိုလည်းတင်ပြပေးပါမယ်ကလေးလူတို့ခရိုင်တစ်ခုလုံးမှ9ရက်အတွင်းစစ်ဘက်စစ်ကောင်းစီတပ်များကပြည်သူလူထုများနေထိုင်ရာကျွော်ရီအတွင်းသို့ရွေချက်ရှိရှိပြစ်မှတ်ထားပြီးလက်နက်ကြီး114လုံးနဲ့ပစ်ခတ်ခဲ့တယ်လို့ KNU ဗဟိုကစီးရဲသတင်းကိုဇူလိုင်လ9ရက်မှာထုတ်ပြန်ခဲ့ပါတယ်။ KNU ကအမျိုးသားစီယုံကော်တူလေအုပ်ချုပ်နယ်မြေကလေးလူတို့ခရိုင်တစ်ခုလုံးမှ2023ခုနှစ်ဇူလိုင်လ1ရက်နေ့မှ9ရက်နေ့အထိ9ရက်အတွင်းအနာသိမ်းစစ်ဘက်စစ်ကောင်းစီတပ်များမှပြည်သူလူထုများနေထိုင်ရာကျွော်ရီများအတွင်းသို့ရွေချက်ရှိရှိပြစ်မှတ်ထားပြီးလက်နက်ကြီး114လုံးနဲ့လက်နက်ငယ်များဖြင့်ပစ်ခတ်ခဲ့တာကြောင့်ပြစ်မဲ့ရဲသားပြည်သူ6ဦးထိခိုက်2ဦးသေဆုံးနေအိမ်73လုံးပျက်စီးထင်းထဲ1လုံးနဲ့မျက်ရည်ဆက်1လုံးပျက်စီးနှွား3កောင်သေဆုံးခဲ့ရတယ်လို့သိရပါတယ်။အာဏာသိမ်းစစ်ဘက်စစ်ကောင်စီတပ်မှပြစ်မဲ့ရဲသားပြည်သူ48ဦးကိုလည်းကြောင်းမဲ့ဖမ်းဆီးခဲ့ပြီး၎င်းတို့ထံမှဖုန်း9လုံးနဲ့ကြက်ငွေ25သိန်းကျော်ကိုအဓမ္မသိမ်းယူခဲ့တဲ့အပြင်နေအိမ်5လုံးစိုက်ကဲ3စီးနဲ့လက်ထုံးဆက်အသေးတစီးမီးဆက်1လုံးစပိန်တစီးရေးဆက်တလုံးဝက်ချန်နှစ်ချန်တို့ကိုလည်းမီးရှို့ဖျက်ဆီးခြင်းများကိုပြုလုပ်ခဲ့တယ်လို့ဆိုပါရယ်ဆိုပါ9ရက်အတွင်းစစ်ဘက်စစ်ကောင်းစီတပ်များနဲ့ကင်းအမျိုးသားလွတ်မြောက်ရေးတပ်မတော် KNL တပ်မဟာသုံးလောက်ခန့်တရင်တပ်ဖွဲ့များထိတွေ့တိုက်ပွဲပေါင်း6ကြိမ်ခန့်ဖြစ်ပွားခဲ့ပြီးအနာသိမ်းစစ်ဘက်စစ်ကောင်းစီတပ်သား32ဦးသေဆုံးက22ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါရယ်ရှင်ကျောင်းရည်ရဲစခန်းနဲ့စစ်ကြောင်းမှုနဲ့အရာရှာထူကိုနေပညာအသုံးပြုရဲ့ဒရုန်းများဖြင့်ပစ်ခတ်တိုက်ခိုက်တဲ့တဲ့တင်ကိုဆက်လက်တင်ပြပေးပါမယ်။စကိုင်းတိုင်းမြောင်မြို့နယ်ကျောင်းရည်ရဲစခန်းနဲ့စစ်ကြောင်းမှုနေအိမ်ကိုရှာထူကိုနေပညာအသုံးပြုပြီးဒရုန်းများနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။ဇူလိုင်9ရက်မှာစီးရဲတဲ့တင်ကို MSDF မြောင်ကအတည်ပြုဆိုပါတယ်။ဇူလိုင်လ5ရက်မနက်8နာရီခွဲအချိန်တွင်စကိုင်းခရိုင်မြောင်မြို့နယ်ရှိစစ်ကောင်းစီစစ်သားများထိုင်ချထားသောကျောင်းရည်ရဲစခန်းနဲ့ကျောင်းရည်ကျေးရွာအတွင်းရှိစစ်ကြောင်းမှုနေအိမ်အားMSDF မှဦးဆောင်၍450ဂရမ်ဘုံသီးနှလုံး650ဂရမ်ဘုံသီးနှလုံးဖြင့်တပြိုင်တည်းကျဲချတိုက်ခိုက်ခဲ့တယ်လို့ဆိုပါရယ်ထို့သို့ကျဲချတိုက်ခိုက်ရာတွင်စစ်ကောင်းစီဘက်မှဒဏ်ရာရရှိသူ2ဦးထပ်မံရှိနိုင်ပြီးသေးစိတ်ကိုဆက်လက်စုံစမ်းနေဆဲဖြစ်တယ်လို့ဆိုပါရယ် MSDF နှင့်အတူပူးပေါင်းတိုက်ခိုက်ခဲ့သောအဖွဲ့များမှာ Wing of ARD CHUPDF မိထီလာခိုင်တရင်နှင့်မိထီလာခိုင်တရင်3မြင်းကျန်ခိုင်တရင်6တခွဲ3LPDF စင်ကိုင်းတို့ဖြစ်တယ်လို့သိရပါတယ်ရှင်။ခုတင်ပြခဲ့တဲ့သတင်းတွေကို Radio Energy သတင်းတော့မင်းတီဟန်ကပေးပို့ထားတာဖြစ်ပါတယ်ရှင်။ Radio Energy သောတာရှင်များရှင်။အခုဆက်လက်ပြီးမောင်လင်းရိပ်ရေးသားထားတယ်။အငွေ့မပြန့်ခင်မင်ဒဇက်ဆိုတဲ့တော်လန်ရေးအစီကိုလူဦးမိုးမှခန်းစားတင်ဆက်ပေးမှာဖြစ်ပါတယ်ရှင်အငွေ့မပြန့်ခင်မင်းတစက်သေစရင်အထီတော့တင့်ကိုမသွင်းလိုက်ပါဘူးဒေတန္တရကျမ်းမာရေးကိုပြေးသွားပြီစာရွက်စာတန်းတွေကိုလည်းဖြည့်ဆွက်မနေပါဘူးကွယ်နေစရင်ထဲမှာကို့ဘဝကို့ကပါဒါတာရာရာကောကောဂီဂီတီးမှုလို့နေပါရှင်စရင်နဲ့ရှင်စရင်မှာတော့မြင်လို့ချင်းမရှိရင်မင်းနီနဲ့ပိတ်သားတံပိတ်သားပါလိမ့်မယ်မဟုတ်ပါမဟုတ်ပါငါအတ္တနောမတိအရာနှွေရင်စွန့်ချိန်အစုံမဟုတ်ပါခစ်စရင်တဲ့ကို့ပါတာပြက်သွင်းလို့ရနိုင်တာမဟုတ်ကို့ကိုယ်သာခစ်စရင်ကနှုတ်ပယ်လိမ့်မယ်ဘယ်လိုခစ်စားနေတဲ့တင်းညွတ်ချင်းတွေလဲကွာလို့ငါကတန်တရားနဲ့လွမ်းလေသူမဟုတ်ပါဒီရေထဲမိုးထဲမှာလူတူးရဲ့စစ်ပြေးတင်းညွတ်မှုကသာငါအတွက်အခရာဖြစ်နေတော့မှာကာယကစေတသိကဒုက္ခအလောနှစ်ထောင်အောက်ကလူတွေကိုသာမျက်ကွယ်ပြုမိရင်ငါမှလူသားဝါဒလည်းမရှိလူဒန်းစားဝါရလဲမတိနတ်ထိကြားခုလေးတဲ့ကို့အရသာကို့ချိုသူသာဖြစ်ချိန်မီမိစ္ဆာအသားကခြိုလိမ့်မီကလေးအသားကိုဘယ်နာမှာငါတို့သွားဝတ်ထားကြရမှာလဲမိုးရီကားဖြင့်တဖက်ရက်ဟာလေပြင်းထဲမှာတဖြက်ဖြက်ရွာတွေမှာ
ပြာကျွေတဲ့ secret တို့ပဲမိကျွမ်းတိုင်နဲ့မိသက်တပင်တွေသာကွက်လက်ထဲထိုးထိုးထောင်းထောင်းဟောင်တက်တဲ့ခွေးတွေဟာလဲရွာလမ်းမပေါ်ဝမ်းပိုက်ဖောင်းချေကာယာမိုးကိုထိုးလျက်ပုတ်အက်အက်အနံ့တွေပဲဟောင်ဒီလိုလောင်းနေတဲ့မိပုံကြီးဟာတင်းနဲ့အဝေးကြီးပါအဝေးကြီးပါအဝေးကြီးပါတော်မီဟာတဲ့ဥယင်သာအဆက်ကိုလာဟပ်ဖို့ပြေးလာနေတော့မှာပေါ့ဗုဒ္ဓဘိတ္တကတပင်အတော့ရတုနဲ့တေးထက်ရေးဆက်ဖို့လာအရင်မှင်တဆက်ကြံသေးရလားမှတ်စုခစ်ကိုကျွန်တော်လုံနိုင်သည်မဟုတ်ခစ်ကသာကျွန်တော်ကိုလုံနိုင်သည်မောင်လင်းရဲ့ဗီဒီယိုအယူကြီးမှဆက်လက်တင်ပြနေပါရရှင်။ယခုတစ်ပတ် PVTV ရဲ့နေ့စဉ်သတင်းများကို Rain မှတင်ဆက်ပေးမှာဖြစ်ပါရရှင်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မ Rain ပါ။ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့လက်နဲ့အားကိုးနဲ့အကြမ်းဖက်ဖိနှိပ်နေတဲ့စစ်အာဏာယူတွေကိုနှွေဦးတော်လှန်ရေးနဲ့အပိသက်မောင်းထုတ်ကြဖို့ CRPH ထုတ်ပြန်လိုက်တဲ့သတင်းမှာ KSSS လက်ဆင့်ကမ်းသေဆောင်လာတဲ့7 July စိတ်တက်အမှန်တရားကိုချင့်မြတ်နိုးကအနိုင်မခံအရှုံးမပေးတဲ့စိတ်တက်သမဏိစိတ်ဓာတ်တွေကိုအရင်တီက KSSS ကတိုင်းပြည်နဲ့လူမျိုးအပေါ်လက်နဲ့အားကိုးနဲ့အကြမ်းဖက်ဖိနှိပ်နေတဲ့စစ်အာဏာယူတွေကိုဒီຫນွေဦးတော်လှန်ရေးကြီးနဲ့အပိသက်မောင်းထုတ်ကြပါစို့လို့62နှစ်ပြည့် 7 July နေ့ကိုပြည်အောင်စုလွတ်တော်ကိုစားပြုကော်မတီကပေးပို့တဲ့သဝင်လွှာမှာဖော်ပြထားပါတယ်7 July မှာကြဆုံးသွားတဲ့အာဇာနည်သူရဲကောင်းတွေနဲ့အတူຫນွေဦးတော်လှန်ရေးမှာကြဆုံးသွားတဲ့အာဇာနည်သူရဲကောင်းចောင်းသားလူငယ်တွေကိုဒီသဝင်လွှာကနေတဆင့်ဥညွတ်အလေးပြုတယ်လို့ဆိုပါတယ်7 July ဖြစ်ရက်ကအရင်မျိုးဆက်အဆက်ဆက်ကဒီနေ့အချိန်ထိကျောင်းသားတွေအပေါ်တည်ရောက်မှုကြီးမားခဲ့ပြီးစစ်အာဏာရှင်တွေအပေါ်ကျောင်းသားတွေရဲ့နာကြီးချက်ကြီးတရက်အဖြစ်သမိုင်းမှာကြံရစ်ခဲ့ပါတယ်။ကျောင်းသားသမဂ္ဂကမြတ်မလွတ်လပ်ရေးသမိုင်းတွေကကောင်းဆောင်အမြောက်အများကိုမွေးထုတ်ပေးခဲ့တာဖြစ်ပါတယ်။တိုင်းပြည်နဲ့လူမျိုးအပေါ်ထားရှိတဲ့ကျောင်းသားလူငယ်တွေရဲ့မျိုးချက်စိတ်ဓာတ်ကလေစာအတူယူပွဲဖြစ်တယ်လို့ CRPH ကဆိုပါတယ်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့ပြည်ထောင်စုနဲ့လူဝမှုကြီးကြပ်ရေးဝန်ကြီးဌာနကမကွေးတိုင်းမှာရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များကို Conflict Management Training ဖွင့်လှစ်ပို့ချတဲ့သတင်းမှာအမျိုးသားညွတ်ရေးအစိုးရပြည်ထောင်စုနဲ့လူဝမှုကြီးကြပ်ရေးဝန်ကြီးဌာနကမကွေးတိုင်းမှာရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များအား Conflict Management Training ကို July 6ရက်မွန်းလွဲ12နာရီမှာပြုလုပ်ခဲ့ကြပါတယ်။အဆိုပါသင်တန်းကို July 6ရက်ကနေ8ရက်အထိ3ရက်အကြာသင်တန်းပို့ချသွားမှာဖြစ်ပါတယ်။သင်တန်းမှာပြိပခပြဿနာရပ်ဆိုင်ရာကိစ္စရပ်များအကြမ်းဖက်မှုများနဲ့ပတ်သက်ပြီးဖြေရှင်းဆောင်ရွက်မှုများသဘောတရားများအကြမ်းဖက်မှုအမျိုးအစားများအားကောင်းစွာနားလေသဘောပေါက်လာစေသင်တန်းသားများရဲ့ပြိပခဆိုင်ရာဖြည့်ရှင်းရန်လိုအပ်ချက်များကိုဆွေးနွေးဖော်ထုတ်ပြီးကိုယ်တိုင်ဖြည့်ရှင်းဆောင်ရွက်နိုင်မှုများကိုကောင်းမွန်စွာအသုံးပြုနိုင်ရန်ရည်ရွယ်ပြီးသင်ကြားပို့ချသွားမှာဖြစ်တယ်လို့သိရပါတယ်ဆလတ်ကြီးတောင်းလင်းရေးတိကိတာအစီအစဉ်အနေနဲ့အက်ဘောက်အန်တာတိန်းမန့်ရဲ့မဝေတော့တဲ့တနေ့လိုအမြင်ရှိတဲ့တခြင်းကိုခံစားနားဆင်ကြရမှာဖြစ်ပါရဲ့ရှင내자고요야매아
ရှခုတဖန်တိုင်းသားဘာသာစကားအစီအစဉ်အနေနဲ့ချုံချင်းဘာသာစကားခွဲတစ်ခုဖြစ်တဲ့တိုင်းဘာသာစကားဖြစ်တဲ့ထုတ်လွှင့်မှုအစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီအစီအစဉ်ကိုရေဒီယိုအယူဂျီနဲ့ချုံချင်းဘာသာစကားထုတ်လွှင့်မှုအဖွဲ့တို့ကပူးပေါင်းထုတ်လွှင့်တာဖြစ်ပါတယ်ရှင်ลอยรีดิโอไทยหนังสุงไอคีนูปาเบนาหนิงยาเยนังนี้ตูงอยมตูปิคาอัมนับเข็ดขึ้นสู่มาตุนิพงยากาทางเอซุนกีได้สลายนอกันหนิงยาเทลตุขายนี้อักษกาคูโคอาทิกุกีขังหนดมดาลกีติลูอังซีอีนอเปดกีเดียทังอังฮินากาตันชักกาทิกังฮียาโปรคอกีซีเอ็นอีซีดีเอฟยงเอ็นยูจีบอยนอสุงวิอติงาทอกชูยาเบกีเตียทังปีไงไวเบกินีอักทุนากาฮาคาทันตลานังลากาอวังวิยาตุนาเอมอิลูกีเตียทังปีไงไขยนิมอักทุนากาอาชีติโมคงเปียเอ็นยูจีบอยมหุนักเบกีเตียทังเอียงไงไขยกากินีเซซาปัวกุดอมงคุกคังที่นั่งเลือกีติลูICE Institute of Chin Affairs no mtu bikha apthum hpung thangak pa hwa ka kini khokum thongi kunum kuyak thum khakhuk umung CDF ya akse khang phra yak kok thui thiki anitia ka ki mtu po CDF makib yak ko ya akse khang hun makib puki tilu ICE ya penna bekini khokum thongi kunum kuyama ya kuyang hi我们可靠啊！提及拍片个人拍几秒曲，老刘都拍曲。我们唔过一通能改落去，第六安尼变阿家己。安是伊喏阿变阿爸，四十八喏可靠啊！阿呀，欣欣阿欣阿他家，临到开第二变阿皮维吉尼，爸爸啊阿希巴唔顺阿布约手
খংপুই সঞ্জানা হিন খংপে আবুং নো সুসেট থুংখি ওয়াই বিনা থুকি তিলু আইনসিই অ্যাসিস্টেন্ট ডাইরেক্টর সলহাই ওয়ান সুই সানো ইয়ামসু কিয়া কাকিনি সেসাপু আ থিকাং হি পুই কিয়া কং তো সানু তম খুদ খকি সিএনই আ সিডিএফ ইয়ং এনইউজি নো সুংউই আতিঙ্গা থকফু ইয়া বেলু ইয়াম কুই কি তিয়া থাং হো কাকিনি তু বিখা আফু নুপু আনি বিয়া এনইউজি বয় খং ইয়া থুনা কা আহিক বা আনিয়াম কুই তিলু এনইউজি নো থাং আয়ুক বেকিনি খু খো উতুকপু নো সেসাপু আ থিকাং হি আনিয়া প্র সিংতেনা বেকি আসুনাং সিংতেনা আনিম দানল খো আফু এনইউজি বয় নো থাং আকপ্রা খৈ আবিয়াক বা সেসাপু আ থিকা মাতুং আতিঙা থং হি মি আফু আ পাশুন আতিঙা থফ্রুসুন সিএনই CNF ya CTE yung yape ni tilu thangong weki ni. Thikang hi bukia se sapua kang tansun CNE CDF yung don ulu falam ha kang laka nho kang aninatuk mkuta kakini. Ha ka thandana nang lakung ka tira namda se sapu no ya tuwai lu awang we ya tuk nang lupkia kaki. খানুং ইয়াতুলা উলু হা খাং কানপি সেন হেডলুমু ইয়া কা পুকিয়ে আনিতিয়া কাকি তুয়াকুম ওয়ান লো খুলু সিএনই সিডিএফ রন পুয়া থাক দুমু ইয়াতুলা কি সেসাপু আংলাকা তুকনাক দুম ইলু কিয়া কাকিনি আহিন তিরাং নামদা তুকনাক কুং সিডিএফ সুফি তাসুমু মাথি কি তিলু দু বিখা আকথুম হুপুং থাঙানিক পাবেকিনি খাকু হেউকি আহিনা হা খা থান্তালান তুকনাকু সেসাপু আম থিকাং হি প্রলু আবং বেয়া থিকুনাকপি দপকিনি এনইউজি পেকসেস ওয়াই খং পিসি মা অংসুন আশি টিমো তমরা হোসি রামো হোটানো তুখা অংহিম হপু খুইলু হুপকি তিয়াথং হোকাকিনি বাপে আ আথন বে কানিং থৌকি তমরা হোসি রামো নপি থায়া পেকি খংপে আবং হাইমা ই বিওয়াই বা খাঙে আনি খাকটাক ইনাকসুন ইহক বা থংয়াক পাওয়াই কানিং থৌকি তিলু পিসি মা অংন পেটকিনি মিনিস্টার পিসি মা অংন আপু খা এনইউজি বয়সুন আশি তিমো বয় থায়া খুসিংগ্রাম সেনা কা আনি খু ইয়া কাকি এনইউজি বয়াফুতা আহিন বা বয়ং হনুং বয়নি তিলু আকসু আনিয়াকু এইনা কাপি কাকিনি আসি তিমো হিন আসিয়ানু ওয়াক খায়াপি থানাকি খংপেয়া কাকিনি সুঙা কি নোপা বেনা নিয়া এনাংনি লবে তুকি খুনসুম তুতিয়া নিখুম বেতু কমু ဒီကနေ့ကတော့ဒီညနေပဲ Radio NUG ရဲ့အစီအစဉ်လေးကိုခਿੱတရနာလိုက်ပါမယ်ရှင် မြမစံတော်ချိန် မနက် 8:00 နာရီခွဲနဲ့ည 8:00 နာရီခွဲအချိန်လေးမှာပြန်လည်ဆုံတွေ့ကြပါစို့ Radio NUG ကို မနက်5 နာရီခွဲမှာ 92.6 MHz 19.89 MHz ညပိုင်း 8:00 နာရီခွဲမှာ 92.25 MHz 16.6 MHz တို့မှာ ဓာတ်ရိုက်ဖမ်းလို့ပါစေပါဘူး မြမနိုင်ငံသူနိုင်ငံသားတွေ ကိုစိတ်နှပြ ကျမ်းမာချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ရေဒီယို NUG အဖွဲ့သူဖွဲ့သားတွေကဆုတောင်းနေတာပို့တာလာပါရှင်။မြေသားညီငယ်ရေးအစိုးရရဲ့စက်သွေးပြည်အချက်အလက်တွေမြို့ပညာဝေကြီးဌာနကထုတ်လွှင့်နေတဲ့ရေဒီယို NUG ဖြစ်ပါတယ်။ဆန်ဖရန်စစ္စကိုဘေးအဲရီယာအခြေစိုက်မြန်မာမိသားစုတွေနဲ့နိုင်ငံတကာကဆက်နွှယ်ရှင်လို့အားပေးနေတဲ့ရေဒီယို NUG ဖြစ်ပါတယ်။အရေးတော်ပုံအောင်ရမည်။